ตีทั่วละไม่สัวบ่าโลไนบิวมาเปียวมาเลยเตยจ้อดาทาไลดาทาไลดาตรุสอดจังจนเราพะเสียเจ้าบ่สิเอ้ยเดี๋ยวจะนี่แต่จ้าอยากล่ะอยู่จ้าอยากเลยหมดเฮ้ยเฮ้ยเบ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 
ောင်မကြောက်ရအောင်မကြောက်ရအောင်နော်မကြောက်ရအောင် Robux တေကိုဈေးတတဆုံးနဲ့ဝယ်လို့ရမယ့် page လေးတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်အဲ့ဒါတော့ Roblox Toys ဆိုတဲ့ page ပဲဖြစ်ပါတယ်ဒီ page မှာ Robux တေကို Roblox Official မှာဝယ်ရတဲ့ကိုဈေးတတပြီးတော့ရောင်းမင်းနေရမလို့အမြန်ဆုံးတော့ဝယ်လိုက်နော်စုမြန်လို့ခုံတဲ့တော့ဝယ်လို့ရှိရင်လည်း10ရာခိုင်နှုန်း discount ရပါရှင် page မှာအမြဲတမ်းလွတ်လွတ် giveaway ရှိနေရမလို့ giveaway တွေမကြော်အောင်လည်း page လေးကို follow နေခဲ့ပေးပါတို့ရော video လေးစားလိုက်ရအောင်အဲ့ဒီကလေးထဲမှာဆန်းဆန်းရင်ပေါ့လားဘာရုပ်ကြီးဘာရုပ်ကြီးလဲဘာရုပ်ကြီးလဲဘယ်ရောဒီမလားဒီမလားအကုန်လုံးအရုပ်အဆင့်တူတွေကြီးပဲစစဖွင့်ကြလေးဖွင့်ကြလေးမင်းတို့ကလည်းချက်တတဲ့တော့ချက်တတဲ့အော်ဟိုဆက်ကြီးကောက်ပွင့်အဲ့ပိတ်လို့မရဘူးလားအိမ်ကြီးကကြောချမ်းစရာကြီးကွာအောက်ထပ်အရင်ကြီးပဲအောက်ထပ်အရင်ကြီးပဲအေးမီအမလေးလောက်ပါပဲကွာလာ actually actually မကြည့်မကြည့်သူ PC ဆက်ကြီးတွေ့လားမောင်ပါဆိုအမချီရဲ့ကီးဘုတ်လာလာဒီဘက်လာဒီဘက်လာဒီဘက်လာမကြောက်နဲ့ကျွန်တော်ရှိအေးလန့်သွားတာပဲဟဲ့ရောက်ရေဟိုနှက်ကောင်အေးဝက်အေးအတော်ဒုက္ခပဲရဲ့နှက်ကောင်ဟမ်ဘောအယုတ်တည်းဒီမှာရှင်ဘုံနဲ့တွေ့ဟုတ်ပါဒီမှာဘာရှိမလဲဘာမရှိဘာယောဂဖြာရေအေးဘယ်ကောင်သွားပိတ်တာဖစ်လိုက်ပိတ်လို့ရရဲ့ရော့မင်းတို့မီပိတ်ပြီးထားခဲ့ဝေါတဘူးလောက်ဆွဲသွားရအောင်ရရယ်မိုက်နော်အာကြာတေးမအိမ်ရမှာရေရေကတက်တာရင်တေးမအာကီတေးမအာကီဟုတ်တယ်တော့အပြည့်တော့မကြည့်ဖြော်ရည်တွေဆို PC ရေနဲ့အာကီတေးမအိမ်နေတာလာလာဒီတကားဖွင့်ဒီတကားနောက်ဆုံးတကားပဲမလားရောက်ကားရောရှိတယ်တေးမအာကြာလိုက်တာ Rich go okay ဒီမှာနောက်တကားပွင့်ပါ යි အာရေချိုးကန်းတော့ရေစိမ်ကန်းနဲ့အဲတော့အာကီဒီလေးဝင်ချိုးလိုက်ဝင်ရဝင်ရလာရေချိုးမလား maybe ဒီ game က jump scare ပဲပါမယ်ထင်တယ်အဲ့မှာ jump scare ပဲပါမယ်ထင်တယ်လို့ပြောပြီးတေးမရအကောင်လိုက်ထွက်လာတော့ခါလာအပေါ်ခန့်သွားမယ်အပေါ်မှာပါတွေ့မယ်ဆိုပါတေးမပေါ်လာဘယ်မှာတေးမဖြစ်နေဒီ game ကလေ time game လားမသိဘူးလားသူအိမ်ကြီးကတင်းလေးတင်းလေးပေါ်လာဘာဖြစ်လားဘာဖြစ်လားဖောက်ရေပေါ့ကြီးစီပေါ့နေကြီးကတော့တော့တေးထွက်လာမယ်ဆိုတော့ဘာလို့နှိပ်ပြီးပါပြောရလဲ actually ကဘာလို့တနေခွေးတော့မမြင်ဘူးတော့ဘာဘာအစင်းလေးဆိုပြီးတော့နှိပ်တာဟာဆင်းနေအောင်တွေးနေရတယ်လာဒီဘက်အဲ့ဟောတွေးတယ်ရေကန်ထဲမှာဟုတ်တယ်အပေါ်ချက်ပါလာပြီဘာအဲ့ရောအဲ့ရောဝင်အိတ်လိုက်ဆိုကိုရင်ဘာမှမလို့အိမ်လည်းရှိရဲ့ရေကဲတတရည်လည်းရှိရဲ့ဖြော်ရည်တွေလည်းရှိရဲ့ပြည်စုံလိုက်ဟိုဘက်မှာကျန်နေရတဲ့တစ်ထပ်အမလေးဘာလဲတိုင်းချက်စီရလားအောက်မှာတကြီးရအောင်ဟိုလူသေးကောင်အောက်ရောက်လာတာမသိဘာမရှိတော့ကောင်းတယ် let's open it တန်တော့ရောက်ခရအော်ဖိုင်ဖိုင်ဘာလို့တော့မှားရပဲဒီတရေပါကြားတယ်ဒါဒီသားပါကောက်ဖက်ကြည့်ပါစောက်ပဲတော့မတွေ့ဘူးတရေပါဒီတရေပါထဲပါထဲဝင်လာအင်းရဖမ်းไอ้เหี้ยอยู่อยู่เสียตุ้ยเนี่ยแหละดาๆทีมาทีมาบายดาเลยไม่ติดอ๋อดาดาท่าไล่ดาท่าไล่ดาตรุสอดจังเราตะไมเราเฮียมาตรุสอดเนี่ยเราผัดเสียอาจารย์ไม่ရှိเอ้มีมาไปเนี่ยมีมาไปเนี่ยดิมีมาผู่มาวะบดุมีโอกลิเนี่ยกว่าเอ้เอ้เบเบเลยช้าไล่ดาอตัยพอว่าช้ามาไอ้พาวเอาตะพ่นอ่ะตะพ่นเนี่ยคันช้ามาพาวพ่นเนี่ยคันเป็นน้ํามาเลยไม่ติดคันเนี่ยเอาไว้พี่ไว้ล่ะตะคันจริงสิเหวี่ยงดิเป้ยังเหวี่ยงအကြွက်ခံပါမရှိဘူးတလွေโอเคဒီဘက်ခံဝင်မယ်အေးရှိတကြလိုက်တယ်ကိုလာဘူးဖောက်တာဘာဖြစ်လို့သူတို့တမိုင်းနေပဲလာရည်တာတော့ကိုယ်ဒီတမိုင်းကိုယ်ဖြောရပါမယ်ဆိုနေပါမယ်ဒုက္ခပဲကြောက်တဆဲ့တော့ကြောက်တဆဲ့တော့တမခိုင်းနေအော်ဒီမှာ power room မှာရှာနေရဲ့ခံယော့အေးမဟုတ်ကျွန်တော်လောက်ရည်တာကျွန်တော်လောက်ရည်တာဩလန့်တက်တလာမမိနဲ့လာလာမီးလင်းကုန်ပြီတဲ့ခဏတော့ကဟိုအခန်းနှခန်းရှိရအေးဘာကဲနားလည်းဖွင့်လို့မရဘူး။တမျိုးကြီးခက်စားနေရ။တမျိုးကြီးခက်စားနေရဟုတ်တယ်ဟုတ်တယ်။ငါတို့လှုပ်သွားမှာ။ငါတို့လှုပ်သွားမှာငါတို့လှုပ်သွားမှာ။အစ်ဒီခက်စားချက်တိတ်ပဲကောင်းတယ်။တအယုံအယုံတာတာတာ
你妈的，英语问呢？考，提前完了。来来，提完了。我他妈傻的。他妈傻的，不明白，他妈拉屁。我打 rules 的，我都拍起来了，我头脑不好。Call block 的，啊，亮了一道哇，亮的还等一下嘞。皮下来哦。然后再来，这边看看。哎哎 ，pop， 英高呢。他们说打到多少分了？底下没来吧？底下不呢？回去好了。哦 ，shower room 呢？哦，底下那皮下呢？哦，不然你的话也补了，那么补了，没补了。是啊，啊啥子拉呢？我拉到是对吧？这是对。大哥。大家不能，而且也到都哎呀，这是等家里啊耶！说那有家里只有这是等伊。哎，对嘛，没你那样危险啊你。先弄一弄，今晚我们敲人了。白了不丢。没到没到骗人对了，打起来你啊你，他们旁边骗人丢，打起来打，乌鸦不言，我打来吧，等上门你呢打来。Hello。他们乱的烂的在，先从大家不能说了，这段又要的。连我这些戏都要卡了吧？到明明穿上。哎。天高的，哦，要不你那里边录？要那么 must be block， 哎不，有啥你等加药了又？加药的，莫啊！别上他！别！对了，赶紧救我！哎呀，姐，谁约？高高一老弟啊！哎，是也叫起来么？要爬的啦，要特地带的，就特地没皮看到，就特地带么？路一路又脱的，又特地带是又脱。No！ 哎呀，打，对眼先打，你妈来眼打。对的，又瞄你的。一边没有人，打嘛那人啊？你看那马刀是老的，我虎马刀，虎马刀，那我呗。打没 ？Let's go！ 哎，是咱今朝刀改哪里？哎，是要玩米托米啊吗？他妈的刀！我这边看是那么把戏啊！我第一张对，当没变。这边看文件啊！啊，这都苏叶搞没？这都苏叶搞没？提高，肯定你来那。看见他呀？认得。你看那嘛？第一戏游戏，啊，破掉嘞！啊，破掉嘞！来嘛，主管，这，到。呀，第一，第二，第三都没他了，没叫呀，那么叫呀。他听见你名牌掉出来了，我谢谢你干嘛哩？哎，你坏了，你对来了。No， I'm not right. I love you all. 对呀，你面容啥没改变？不好看嘞，都不好看嘞，麦头。那对呀，你的那。啊啦 ！fuck！ 啊啦 ！fuck！ 啊啦！啊啦！别！没路啊！路别！路哪里挂？啊路哪里不路哪里挂？都是温柔 free 票啊，路不要嘛，他们跑路都是抄你家按我来的，没给我呢。啊，酷了，啊酷了，收你，没给你肉呢，没收呢，没弄搞的。哪里哪里，阿西，阿西你到。来。到阿西你到了。乌沙贝啊，乌沙贝啊，I know， 乌沙贝啊。阿西乌沙贝啊，阿西。I know。哦，大爷老爷个。你妈的，阿妈的 video 比你都要的爱的呀嘛，叫的。那他你妈的吓你。喂，这都喂，我不如阿姐找不着了，对的。那别别了，哎，没有，没有，没吃到，阿嘞。哎，我收那了，你那边收那了，收也没吃到。收那瓜不收那瓜。别别了，没理你们哪呢？别了，叫我收钱也嘛弄，没啥。哎，不是，放屁哇！哎嘿，不要过来！米也哇，米哎！我准备让我搞的，哦，他妈杜甫，超人了杜甫！哎，我把阶梯拆！哎，你没事？哦，让我搞的，你不要炸呀！嘿呀，耶！哎，阿西嘛，阿西嘛，阿西嘛，大吉祥！哎，我哇，你们爱追呀！大吉祥，来，大吉祥，哎，奥马罗，巴鲁，杜，哎，那我没演呢。叫起来了，高呢？叫起来！哎，阿西，我来我。我来弟弟，我来没叫来，外国，哎呦，到底是哪里来了？哎呀，老妹妹多。哦，哎，那什么边穿哪个？那什么边穿哪个 ？Let's go， 在罗兰那边。加了，我今天挂都在那里，加干我，喏，拉倒没？手皮看他，今天。哎，好的，骗来的，他好吃的，很好，老母蛋你娘了，老，好了，老了，对外烧一天，我把电给骗你了，拉倒没？哎啊！
ငါအော်နေနေရှော့တင်နေနေနေစမနေအနားမှာအနားမှာအနားမှာကျွန်တော်အားလုံးပဲဒီမြောင်ပါပဲဒီဗီဒီယိုလေးနားပါမယ်။ပေါင်မီရဲ့ Ashley ရဲ့ကျေးဇူးတင်ပါတယ်။ဒါတော့ Ashley ရဲ့ YouTube Channel ပဲဖြစ်ပါတယ်။တော်ပြီးတော့ Subscribe လုပ်ပေးကြပါ